လာပါအခုကျွန်တော်တို့ဆက်ပြီးတော့လေ့လာမယ်အဲ့တော့ကျွန်တော်ကအရင်ဆုံးတော့ main database ကိုတွားလိုက်မယ်အဲ့မှာကျွန်တော်ကဘာကိုတော့ဆက်ပြီးတော့နည်းနည်းလှုပ်ချင်လဲဆိုတော့ကျွန်တော်က query လေးကိုဖွင့်လိုက်မယ်ဒီ January ledger မှာနော်ကျွန်တော်တို့က January ledger မှာကျွန်တော်တို့က balance column ကိုကျွန်တော်တို့ကတွက်ခဲ့တာနော်အဲ့တော့ကျွန်တော်ကဒီ January ledger မှာမတွက်ဖဲနဲ့အစောကြီးကနေနော်ကျွန်တော်တို့ကတွက်ထားမယ်တက်ဆိုင်ရနော်ပါချေလို့ပါတော့အဲ့ဆေးတွေလာခဲ့တဲ့ဟာတွေကနေတွက်ထားမယ်ပေါ့အဲကြောင့်မို့ကျွန်တော်ကဒီကောင်လေးကိုကျွန်တော်က remove ဆိုပြီးတော့လုပ်လိုက်မယ်ဟုတ်ပြီအဲ့တော့ဒီကောင်လေး remove လုပ်လိုက်မယ်နော်အဲ့တော့ loss ဟုတ်ပြီဒီတိုင်းလေးပဲထားလိုက်မယ်အဲ့တော့ထားပြီးတော့ကျွန်တော်ကနော် close and load ဆိုပြီးတော့လုပ်လိုက်မယ်အဲ့ပြီးတော့ကျွန်တော်ဘယ်ကိုသွားမလဲဆိုတော့ကျွန်တော်ကအရင်ဆုံးเนาะဒီ purchase table ကိုသွားလိုက်မယ်အဲ့မှာရှိတဲ့ purchase ledger เนาะpurchase ledger ကိုဖွင့်မယ်main database ကိုပိတ်လိုက်မယ်เนาะ file တွေတစ်ခုတည်းပို့ပြီးတော့ဟုတ်ပြီဒီမှာဆိုရင် purchase ledger ရောက်ပြီအဲ့တော့ purchase ledger မှာမှကျွန်တော်ကထည့်မယ်เนาะအဲ့တော့ကျွန်တော်ဘာလုပ်မလဲဆိုတော့ add column custom add VALANCE balance เนาะ balance ဆိုတော့ကျွန်တော်တို့ကဘာလဲ debit minus credit ဆိုပြီးကျွန်တော်ကထည့်လိုက်တယ်ထည့်ပြီးသူ့ကိုလည်းနေရာလေးရွှေ့လိုက်မယ်အဲ့တော့သူတို့ data type တွေเนาะတခါတည်းချိန်လိုက်မယ်အကုန်လုံးကိုနောက်ကနေကျွန်တော်ကเนาะ select မှတ်ပြီးတော့ရှေ့ထီပေါ့เนาะ shift လေးနဲ့တွဲပြီးတော့ transform နဲ့ကနေ detect data type ဆိုတာလေးလုပ်လိုက်မယ် data type လေးတွေမှန်သွားအောင်လို့ဟုတ်ပြီအဲ့ဒါဆိုရင်တော့ purchase ရပြီအဲ့တော့ကျွန်တော်က close and load โอเคเนาะဒီမှာဝင်လာတယ်ဟုတ်ပြီအဲ့ဆိုရင် purchase ရပြီးသွားပြီ purchase ကိုပိတ်လိုက်မယ်တော့ရတယ်ဒီကောင်ကလည်းပိတ်ထားလိုက်မယ်เนาะအဲ့တော့ purchase return အဲ့တော့ကျွန်တော်က data တွေကိုသွားမယ် show query purchase return ledger လေးကိုဖွင့်မယ်အဲ့တော့ဟုတ်ပြီเนาะသူက loading လုပ်နေတဲ့အချိန်မှာโอเคရလာပြီเนาะအဲ့မှာကျွန်တော်ဘာလို့ add column custom s ဆိုတာလေးနှိပ်လိုက်မယ်ပြီးတော့ column လေးကိုဘာထည့်မှာလဲဆိုတော့ VALANCE balance debit minus credit ပြီးရင်ကောင်းကိုဒီရှေ့ကိုရွှေ့မယ်เนาะနေရာလေးရွှေ့လိုက်မယ်ရွှေ့ပြီးတော့အကုန်လုံးကိုနောက်ကနေ shift နဲ့เนาะကျွန်တော်တို့ select မှတ်ပြီးတော့ transform နဲ့က detect data type ဆိုကျွန်တော် data type လေးတွန်ချိန်လိုက်မယ်เนาะဟုတ်ပြီရပြီအဲ့တော့ပြီးရင် close and load ဆိုပြီးတော့လုပ်လိုက်မယ်โอเคเนาะဒါလေး update ထွက်သွားပြီအဲ့တော့ purchase ရပြီအဲ့ဆိုရင် save table ကိုတွန်သွားမယ်show query save ledger လေးကိုဖွင့်လိုက်မယ်ဟုတ်ပြီ save ledger ရပြီဆိုရင်ခုနလိုပဲเนาะ add column customပြီးလို့ရှိရင် VALANCE balance debit minus credit အပြင်နေရာလေးရွှေ့လိုက်မယ်ပြီးတော့ဟိုအထိเนาะ shift လေးနဲ့တွဲပြီးတော့ select လေးမှတ်လိုက်မယ် transform နဲ့က detect data type ဆိုတဲ့ဟာလေးကိုချိန်လိုက်မယ်โอเคရပြီအဲဒါဆိုရင် home နဲ့က close and load to ဆိုရင်ရပြီ
ဟုတ်ပြီ close and lost အဲ့တော့ဒါလေးကိုပိတ်လိုက်မယ်အဲ့ဒါဆိုရင် save return table အဲ့တော့ save return table ဆိုလဲအဲ့လိုပဲ data တွေကနော် show query အဲ့ save return ledger လေးကိုဖွင့်မယ်ဟုတ်ပြီအဲ့လိုပဲအခေါ်လာPALSC balance debit minus credit ဟုတ်ပြီအဲ့ဆိုဒီဘက်ကိုရွှေ့မယ်ပြီးရင် select မှတ်မယ် transport နဲ့ကနေ deduct data type okay home နဲ့ကနေ close and close ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော် cash box ထဲကိုသွားလိုက်မယ်ဟုတ်ပြီလို့ the cash box ရဲ့ channel ရဲ့ပြီးတော့နော်ပတ်တိကတ်ရဲ့ဒီ၃ခုကျန်တယ်ကောင်လေးတွေကျွန်တော်ဖွင့်ထားလိုက်ဟုတ်ပြီလို့ the cash box ထဲကိုသွားမယ် show query cash ledgerဟုတ်ပြီအဲ့လိုပဲသူ့ကိုလည်းအဲ့လိုပဲเนาะအခေါ်လာ PALSC balance debit minus credit ပြီးတော့နေရာလေးရွှေ့မယ်ပြီးရင်ဒီကောင်တွေကို data type ကိုเนาะ deduct data type လုပ်မယ် transponder က deduct data type ဟုတ်ပြီရပြီ close and load ဟုတ်ပြီဒါဆိုရင် cash box ကလည်းပြီးသွားပြီအဲ့ဒီကောင်ကပတ်တိကအဲ့တော့ပတ်တိလေကြာလေးလုပ်လိုက်မယ်အဲ့တော့ပတ်တိလေကြာမှာဆိုလဲခုနလိုပဲအခေါ်လဲPALSC balance debit minus credit နေရာလေးရွှေ့မယ်ပြီးလို့ရှိရင် deduct data type လေးလုပ်လိုက်မယ်ဟုတ်ပြီအပြင် home နဲ့က close and close to okay ရပြီအဲဆိုရင်ဂျာပတ်တိကတ်လည်းရပြီအဲဆိုရင်ဒါဂျာနယ်အဲ့တော့ဂျာနယ်ဆိုလို့ရှိရင်လည်းအဲ့လိုပဲ show queryအဲ့တော့အခေါ်လာPALSC balance debit minus credit ဟုတ်ပြီအဲ့တော့ဒီကောင်လေးကိုနေရာရွှေ့မယ်ပြီးရင် deduct data type လုပ်မယ်ဟုတ်ပြီ data လေးရပြီးကျွန်တော် close and close to ဆိုပြီးတော့ပိတ်လိုက်မယ်okay เนาะအဲ့ဒါဆိုရင်เนาะကျွန်တော်တို့ရသွားပြီဟုတ်ပြီအဲ့ဆိုရင်ကျွန်တော်ကဒီเนาะ main database တဲက general ledger ကြီးကိုတစ်ချက်သွားကြည့်အောင်ဒီမှာကျွန်တော်က data တွေက refresh all အကုန်လုံးလိုက်မယ်okay เนาะတိုးလာပြီဟုတ်ပြီဒါဆိုရင်တော့အဆင်ပြေပါပြီဟုတ်ကဲ့ပါကျွန်တော်တို့
နောက်သင်ခန်းစာမှာဒီကလည်းဆုံတွေ့ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်